မင်္ဂလာပါရှင် DVB ရုပ်တံမြို့သမီးစကားဝိုင်းနေကြိုဆိုပါတယ်ရှင်ဒီနေ့ကျမပေးထားတဲ့ title လေးကတော့မတ်လ10ရက်နေ့ကကျင်းပသွားတယ် BB ဆိုင်ရာအမျိုးသမီးများနှင့်အကြောင်းအရာနဲ့ပတ်သက်တဲ့အကြောင်းအရာကိစ္စလေးတွေပဲကျမတို့ဆွေးနွေးသွားမယ်လို့ကျမစဉ်းစားထားပါတယ်ရှင်ဒါဒီနေ့ကျမခေါ်ယူဖိတ်ကြားထားတဲ့အဲ့ဒန်ဦးကတော့ဒီဖက်ကကျမတို့ MWEA နော်ဆိုတော့ MWEA နေပြီးတော့မနင်းဝေကဒီ Secretary General ပေါ့နော်အဲ့ဒီနေ့တာဝန်ယူနေတဲ့တူတူဖြစ်တယ်လို့ပဲအဲသူကနောက်တစ်ခုသူ့ရဲ့လုပ်ငန်းတစ်ခုနေနေကြတော့ Talent Management Group ကနေပြီးတော့ MD တယောက်လည်းဖြစ်ပါတယ်ရှင်။နောက်တူတော့ဒီဖက်ကကြတော့ Rebecca ကကြတော့ Studio သေးတန်ရှင်ကျွန်တော်နာမည်ကြီးဆိုတော့အထူးပိတ်ဆက်ပေးစရာတော့မလိုတော့ပါဘူးရှင်။ကျွန်မတို့အနေနဲ့ဒီ International Women's Day နဲ့ပတ်သက်ပြီးကျွန်မခေါင်းထဲဝင်လာတယ်ပေါ့နော်။အဲ့ဒီကဒီမျိုးစုံနဲ့သူကျင်းပနေတဲ့ပုံစံနေလည်းရှိပါတယ်ရှင်။ကျွန်မထင်တယ်အခုလိုမျိုးကျင်းပနေတဲ့အချိန်မှာပေါ့နော်။သိပ္ပံအစိုးရဆိုလို့ရှိရင်ကျွန်မတို့ဒီအမျိုးသမီးနဲ့အမျိုးသားတွေကအကုန်လုံးကတကယ်တမ်းကျတော့ဒီအုံနောက်ပုံတံတိဆောက်မှုတွေကချမ်းသာပြီးမြင့်လုံဆောင်ချက်အပိုင်းနဲ့အတိညာပိုင်းတို့ကြတော့ထူချားမှုမရှိဘူးဆိုတာကျမတို့သိရတယ်။အတိပယ်ကတော့အမျိုးသားနဲ့အမျိုးသမီးတို့ရဲ့အတိညာတန်းတူပဲဖြစ်ပါတယ်။အဲကျမအဲ့ဒါဘာကြောင့်ပြောရလဲဆိုတော့ကျမတို့ဒီ PP ဆိုင်ရာဟောနော်ဒီအမျိုးသမီးများဆိုတာပါနေလို့ဘာကြောင့်လဲအမျိုးသားနဲ့ဒီလိုဖြစ်နေကြတာလဲဆိုတော့ဒါလေးကိုကျမကောက်နှုတ်ထားတဲ့ဟာလေးကိုကျမသင်ပြချင်ပဲဖြစ်ပါတယ်။အဲ့တော့ဒါသိပ္ပံပညာအစိုးရပါနော်။ကျမတို့ဒီဗုဒ္ဓမြတ်စွာဘုရားရဲ့အယူဝါဒကိုပြန်ပြီးကြည့်မယ်ဆိုရင်တော့အစွန်းနှစ်ဖက်မလိုက်တဲ့ဝါဒတစ်ခုဖြစ်တယ်။သူကမက်ဆီမပฏิပဒါလမ်းစဉ်အတိုင်းသွားပြီးဆုတ်ကင်ထားတဲ့အတွက်ပေါ့နော်။ကျမတို့စီမှာကြတော့အမျိုးသမီးရောအမျိုးသားရောဘယ်သူပဲပါပုံပုံပြီးညံကြီးတယ်ဆိုတာမရှိပါဘူးရှင်။အဲ့တော့ကျမတို့ဒီအမျိုးသမီးစကားဝိုင်းလေးမှာပေါ့နော်။ကျမဘာကြောင့်ဒါရည်ဏ္ဍန်တင်ပြထားရလဲဆိုတော့ဒီရဲ့ဖြစ်စဉ်လေးတွေပေါ့ပြဉ္ညာတဘောတရားအနေနဲ့ဖြစ်နေတဲ့ကိစ္စလေးတွေကျမပြောချင်တာပါ။ဗုဒ္ဓမြတ်စွာဘုရားဒီမိုကရေစီစကားလုံးကိုမတုံးခဲ့ပေမဲ့တရဏတော်ကြီးကိုကြတော့သူကဒီမိုကရေစီညှိကြောင်ထူထောင်ခဲ့တာပဲဖြစ်ပါတယ်။ဒါကြောင့်လို့နိဗ္ဗာန်ရောက်ချောင်းတရားမှာလည်းကြားနဲ့မားနဲ့အတူတူသွားရောက်ပိုင်ခွင့်စံပိုင်ခွင့်ရှိတယ်လို့ဆိုထားပါတယ်။အဲ့တော့ကျွန်မတို့စကားဆက်မယ်ဆိုတော့ကျွန်မမနင်းဝင်နဲ့အရင်ဆုံးကျွန်မပြောချင်ပါတယ်။ကျွန်မတို့ဒီ PP ဆိုင်ရာအမျိုးသမီးများနေနဲ့ပတ်သက်ပြီးတော့ဗောနော်လှုပ်ရှားမှုတွေမျိုးမျိုးနဲ့ပတ်သက်ပြီးကျွန်မလည်းသိချင်ပါတယ်။ပြည်သူလည်းသိအောင်နည်းနည်းပါးပါးလေးဒီလှုပ်ရှားမှုရဲ့ပုံတံလေးရှင်းပြပေးပါအောင်ရှင်။ International Women's Day ကိုပြီးခဲ့တဲ့နှစ်တွေကတော့ကျွန်မတို့ Masla 10ရက်နေ့မှာပဲတနေ့တည်းကိုကျင်းပခဲ့တယ်ပေါ့နော်။ဒီနေ့မှာတော့ထူးထူးခြားခြားကျမတို့မြန်မာအမျိုးသမီးတွေအကုန်လုံးပေါ့နော်ပါဝင်နိုင်အောင်ဆိုပြီးတော့ခုနိုင်ငံတော်ကလည်းတကယ်ကိုဟိုတက်လာတဲ့အချိန်မှာအစိုးရကလည်းအမျိုးသမီးတွေအားပေးတဲ့ကဏ္ဍတွေရောက်လာတဲ့အတွက်ကျမတို့အနေနဲ့ဒါကိုရစ်တပတ်လုံးပေါ့နော်မတ်လ6ရက်နေ့ကနေပြီးတော့မတ်လ13ရက်နေ့ထိဆိုပြီးတော့ရစ်တပတ်လုံးကိုကျမတို့အမျိုးသမီးများနဲ့သက်ဆိုင်တဲ့ရစ်တပတ်လုံးသတ်မှတ်ပြီးတော့ကျင်းပကြတယ်ပေါ့အဲဆိုတဲ့အတွက်ကျမတို့နေပြည်တော်မှာလည်းအမျိုးသမီးနဲ့နိုင်ငံတော်ခေါင်းဆောင်ရင်းနေနဲ့တွေ့ဆုံတဲ့ပွဲတွေကျင်းပတယ်လို့ပဲကျမတို့ဒီလူအများအမျိုးသမီးအများစုပါဝင်လို့ရအောင်လဲကျမတို့ရဲ့ public area နေဒီ people park မှာအမျိုးသမီးတွေကသူတို့ရဲ့အမြင်တွေသူတို့ရဲ့အတွေ့အကြုံတွေဖလှယ်နိုင်မဲ့နေရာတစ်ခုကိုဖန်တီးသလိုအမျိုးသမီးတွေထုတ်လုပ်တဲ့ပစ္စည်းတွေရောက်ချတာလို့အမျိုးသမီးတူတူပူးပေါင်းဆောင်ရွက်တာတွေပို့ပြီးတော့ရရှိလာအောင်ကျမတို့ခုလောလောဆယ်မှာတော့ကျင်းပနေတဲ့အစီအစဉ်ဖြစ်ပါတယ်။ဒါပေမဲ့ကတော့အခုလိုမျိုးအမျိုးသမီးလှူရှားမှုအမျိုးမျိုးပေါ့ပေါ့နော်။သမီးကခေါ်ဘေကန္တပဲအခန်းကန္တလေးကိုသမီးစေဝန်စားမှုရှိပါတယ်သမီးရဲ့ခံယူချက်ကလေးနဲ့သမီးရဲ့ပုံစံအနေထားလေးလည်းရှင်းပြပေးပါဦးသမီးဟုတ်ကဲ့ရက်ကပထမဆုံးအနေနဲ့ကိုပြန်ပြီးတော့မိတ်ဆက်ချင်ပါတယ်ရက်က2012ခုနှစ်မှာ Gender Equality Network ကနေပြီးတော့အထက်မြန်မာပြည်ရဲ့အမျိုးသမီးသံတမန်အနေနဲ့ရက်ကစပြီးတော့ပေးရခြင်းကိုခံရပါတယ်အဲ့နောက်ပိုင်းမှာလည်းရက်ကဒီလိုမျိုး International Women's Day Program တိုင်းမှာရက်ကအမြဲတမ်း Talk Show လိုမျိုး Panel Discussion လိုမျိုးရက်ကနှစ်စဉ်နှစ်တိုင်းပါဝင်ခဲ့ပါတယ်ခုလိုမျိုးပေါ့နော်အရင်တုန်းကတော့တရက်ပဲကျင်းပါတယ်အခုကတော့ activity တွေဒီလိုမျိုး organization တွေလည်းအများကြီးဖြစ်လာတဲ့အတွက်ကြောင့်မလို့ကဏ္ဍအသီးသီးနဲ့နေပဲသီးသီးမှာတနေ့တလောက်လှူဆောင်နေကြတာတွေ့ရတဲ့အတွက်ကြောင့်မလို့အရင်ကောင်းမွန်နေအရင်အများကြီးတိုးတက်မှုရှိလာတယ်လို့ရက်ခါတော့ချင်ပါတယ်အခုလာမဲ့14ရက်နေ့ကျရင်လည်းပြည်သူ့ရင်ပြင်မှာဒီ International Women's Day နဲ့ပတ်သက်ပြီးတော့မျိုးသမီးတွေရဲ့ပေါ့နော်လူမှုဘဝပတ်ဝန်းကျင်နဲ့ပတ်သက်တဲ့အရာတွေကိုရက်ခါတို့ဆွေးနွေးဖို့လည်းရှိပါသေးတယ်ရက်ခါတော့မျိုးသမီးတယောက်လည်းဖြစ်တဲ့တကြမလို့မျိုးသမီးတွေရဲ့ခန်းခန္ဓာမှာပါဝင်ရတာလှုပ်ရှားရတာအငြင်းစိတ်ဝင်စားပြီးတော့တကြပါလေလို့ရပ်ပတ်ခါလေးရတယ်တော်ပါတယ်နေတော်ပါဘူးဘာပဲဖြစ်ပေါ့နော်သမီး under congratulation မှာခင်ဗျာကျမတို့လေဒီမြန်မာနိုင်ငံဥပဒေအရနဲ့ပတ်သက်ပြီးတော့ဘောတော့ကျမတို့ကြားမှာတန်းတူခွင့်ရရတော့အမှန်တကယ်တမ်းကြတော့
တူတူပဲလို့တော့ပြောဆိုထားတာပေါ့နော်ဒါပေမဲ့ကျမအမြင်မှာပေါ့နော်ပတ်ဝန်းကျင်မှာပဲဖြစ်ဖြစ်ပေါ့မသိမသာပဲဖြစ်ဖြစ်တိတိတတာပဲဖြစ်ဖြစ်ပေါ့နော်ကျမတို့ဒီ discrimination နဲ့ပတ်သက်ပြီးတော့ပေါ့နော်အဲ့လိုခွဲခြားနေတာပေါ့အဲ့ဒါလေးကိုတွေးနေရတယ်ပေါ့နော်အဲ့ကိစ္စနဲ့ပတ်သက်ပြီးတော့မနေဝေပေါ့ဒီကျမကဟိုနည်းနည်းပေါ့မနေဝေလို့ကြတော့ဘာပဲဟိုတကယ်လှရှားနေတဲ့သူတွေကိုအမျိုးသမီးနဲ့ပတ်သက်ပြီးတော့ဆိုနည်းနည်း audience တွေကို sharing လေးလုပ်ပေးပါအောင်လို့ကျမတို့ကကြတော့အမျိုးသမီးကစီးပွားရေးလုပ်နေတဲ့အမျိုးသမီးပေါ့နော်ဒါပေမဲ့အမျိုးသမီးတို့အများကြီးချုပ်ကြည့်မယ်ဆိုရင်ကျမလည်းအများကြီးဆွေးနွေးတဲ့ပွဲမှာပြောခဲ့ပူတာကတော့ကျမတို့အမျိုးသမီးတွေကတကယ်တော့ဥပဒေရတော့အမျိုးသားအမျိုးသမီးတူတူပါပဲဒါပေမဲ့ကျမတို့အမျိုးသမီးကိုယ်တိုင်ကကျမတို့ရဲ့ယဉ်ကျေးမှုဆိုတဲ့ခုနဒီ challenges ကကျမတို့မှာစိတ်ခုန်မှုကအရင်ကြီးမာတယ်အဲဆိုတဲ့အတွက်ကျမတို့ဒီကိုကြော်ဖို့အတွက်ကခက်ခဲတယ်အမျိုးသမီးဆိုရင်ကျမတို့မွေးလိုက်ကြတယ်ကျမတို့မိဘကတင်လိုက်တယ်အဖိုးဘကတင်လိုက်တယ်ဟုတ်ပြီပြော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 နေရမယ်ဟိုတိမ်မွေးရမယ်ဒီအလုပ်ဆိုရင်အမျိုးသမီးနဲ့မသက်တော်ဘူးဒီအလုပ်ဆိုရင်အမျိုးသားနဲ့သက်တော်တယ်ကျောင်းဆိုရင်လည်းဒီတူပဲကျမတို့ကကျောင်းသွားမယ်ဆိုရင်မိဘတွေကစဉ်းစားလိုက်ကြတယ်အမျိုးသမီးတိဟာ तू ကအိတ်ထောင်ကြရင်အမျိုးသားမိခိုးလို့ရတယ်အမျိုးသားလှုပ်ဆော်ထိုက်စားလို့ရတယ်ဆိုတဲ့အတွက် education ပညာရေးကိုပေးမယ်ဆိုရင်တော့ဟာရေးတက်ဖတ်တက်တော်ပါပြီဒီလောက်ထိထူးချော်ဖို့မလိုတော့ဘူးဆိုတဲ့ဟာမျိုးစဉ်းစားတဲ့ဟာကျမတို့ရဲ့ဓလိထုံဆန်းရဲ့အစိတ်ခွန်မှုတွေပေါ့เนาะဒါပေမဲ့ကျမတို့အမျိုးသမီးတွေခုလောလောဆယ်မှာခုနကစီးပွားရေးလှုပ်တာတနိုင်တပိုင်းလှုပ်တာပဲကြည်ပါအောင်ဈေးမှာရောင်းတယ်ဆိုရင်အမျိုးသမီးဈေးရောင်းပါတယ်เนาะအမျိုးသားစိုက်ကနေနေမယ်ကြည်ပါအောင်အခြေခံလူတန်းစားဒါပေမဲ့အမျိုးသမီးတွေခုနကသူတို့ဒီလိုလုံနိုင်တယ်ဆိုတဲ့ဟာကိုကျမတို့ကြည့်မယ်ဆိုရင်ဈေးရောင်းတဲ့အလုပ်ကစပြီးကြီးအမျိုးသမီးတွေမှာလုံနိုင်တဲ့အားရှိပါတယ်ကျမတို့မှာဒီလိုစိတ်ခွန်မှုတွေရှိနေပြီဒီစိတ်ခွန်မှုသာတူတူသာကျမတို့အမျိုးသမီးဒုက္ခသာလေဒါကိုတူတူနားလည်ပြီးတော့ဒါကိုကျမတို့အနေနဲ့ကျမတို့ကဒါတူတူပဲအခွင့်အရေးရှိတယ်အမျိုးသမီးအမျိုးသားဆိုတာဘယ်ဟာမှခွဲခြားထားတာမဟုတ်ဘူးဆိုတော့အသည့်လေးသာအကုန်လုံးမှရှိနေမယ်ဆိုရင်တော့အမျိုးသမီးရဲ့ခုနပါဝင်နိုင်မှုတည်ကျမတို့ရဲ့တိုင်းပြည်ရဲ့အင်အားကိုပိုဖြစ်စေမယ်ဆိုတဲ့ဟာမျိုးတော့ကျမပို့ပြီးယုံကြည်ပါတယ်အမျိုးသမီးတွေခုဆိုရင်နိုင်ငံရေးမှာလည်းပုံမပါပြီးတော့အားပေးလာတယ်လို့စီးပွားရေးမှာလည်းအမျိုးသားတွေကနေပြီးတော့ခုနကပေါ့နော်အမျိုးသမီးတွေလည်းဝင်ရောက်လှုပ်ကြိုက်ဖို့အားပေးလာတာကိုတွေ့ပါတယ်ခက်ကာလလည်းပြောင်းလဲလာတယ်အမျိုးသမီးအမျိုးသားတယောက်တည်းလှုပ်ပြီးတော့မိသားစုအတွက်မပူလောက်တော့ပါဘူးအမျိုးသမီးပါအလုံးလုံးဖို့လိုလာတဲ့အတွက်ကျမတို့ကတော့အမျိုးသမီးတွေဒီထက်မကပို့ပြီးတော့ပါဝင်လာပြီးတော့ဘ ഹു သုတတွေရှိပြီးတော့အသည့်တွေရှိပြီးတော့ဒါရလာမယ်ကျမတို့အမျိုးသမီးတွေသာကိုဟာကိုပြောင်းလဲပြီးတော့ကျမတို့လည်းလုံနိုင်ပါတယ်ဆိုတဲ့ဟာမျိုးကိုစိတ်ကိုပြောင်းလဲနိုင်မယ်ဆိုရင်တော့ကျမတို့ဒီနေ့ရဲ့ theme ပေါ့ International Women's Day ရဲ့ theme ဆိုတာ be bold for change ဆိုကျမတို့ပြောင်းလဲဖို့အတွက်ကျမတို့အမျိုးသမီးတွေရဲရဲရဲသွားနိုင်တယ်လို့ကျမယုံကြည်ပါတယ်ကဲ be full for change အဲ့ပမာရဘက်ကကဒီအဖြေနဲ့ပတ်သက်ပြီးတော့ဗောနော်သမီးရဲ့အမြင်ပေါ့သမီးအယူအဆပေါ့သမီးလက်ခံနိုင်တဲ့အပိုင်းအဲ့ဒါလေးရှင်းပြပါဦးဟုတ်ကဲ့အခုကတော့အရင်ထက်ဆိုင်ရင်ပေါ့နော်အများကြီးတိုးတက်ပြောင်းလဲမှုရှိရဲ့လို့ရက်ခါမြင်ပါတယ်။ကောင်းတဲ့ရလဒ်တွေလည်းအများကြီးရရှိလာတယ်လို့ရက်ခါမြင်နေ။စစောကမနှင်းဝေပြောသွားသလိုပဲမြန်မာနိုင်ငံမှာဥပဒေအရခွဲခြားထားတာမျိုးမရှိဘူး။အဲတချို့နိုင်ငံတွေမှာဆိုရင်အမျိုးသမီးကကောင်းမမောင်းရတာတို့ပညာသင်ခွင့်မရတာတို့အဲ့လိုမျိုးအမျိုးမျိုးရှိတယ်ပေါ့နော်။အမျိုးသမီးဆိုရင်အိမ်ထဲမှာပဲနေရမေးလို့မြန်မာနိုင်ငံမှာတော့အဲ့လိုမျိုးအနေထားအဲ့လောက်ထိဆိုးရွားတဲ့အခြေအနေတွေမရှိတာအရင်မဲ့ဝမ်းသာစရာကောင်းတယ်။ဒါပေမဲ့ရက်ခါတို့ပဝင်းချင်းလူမှုပဝင်းချင်းမှာနေ့စဉ်အသက်ရှင်လှုပ်ရှားသွားလာတဲ့အခါမှာမသိလိုက်မသိပါတာနဲ့အမျိုးသမီးတွေကိုပဝင်းချင်းကစိန်ခေါ်သလိုမျိုးသူတို့ရဲ့စိတ်ကင်စားမှုတစ်ချက်ဟိုတချို့ကိုသွားပြီးထိပါရလို့မျိုးလှုပ်တဲ့အပြုအမူတွေအများကြီးရှိပါတယ်။ဥပမာဘာရဲလို့မဟုတ်ပဲနဲ့အမျိုးသားတစ်ယောက်ကမျိုးသမီးတစ်ယောက်ကိုစားနောက်လိုက်တဲ့အပြုအမူလိုမျိုးနောက်ပြီးသွားရင်ဒီလိုမျိုးဘာသူတို့ရဲ့ဘာရဲမဟုတ်တဲ့အပြုအမူတိုင်းရပါတော့အမျိုးသမီးတွေကိုနေ့တူကအသက်ရှင်သွားလာနေရတဲ့ဟိုအသက်တာပေါ့ဟိုသွားပြီးတော့ဟိုမျှတမှုမရှိသေးဘူးလို့ရက်ခါတော့မြင်နေဒါကြောင့်မလို့မျိုးသမီးတွေအခန်းကဏ္ဍတိုင်းနေပယ်တိုင်းမှာအခုတက်ပို့ပြီးတော့နေရာရလာဖို့အခုတက်ပို့ပြီးတော့ဟိုသူတို့ရဲ့ capacity တွေပိုထုတ်နိုင်ဖို့ပေါ့နော်အဲ့လိုဆိုရင်မျိုးသမီးချင်းချင်းကလည်းဖေးမရမယ်အမျိုးသားတွေကလည်းမျိုးသမီးတွေကိုလက်တွဲခေါ်ရမယ်လို့ရက်ခါတော့မြင်ပါတယ်မနေဝေအဲ့ဆိုလို့ရှိရင်မနေဝေနောက်ဆုံးအပိုင်းမှာပေါ့နော်အတူတူအမြင်လား solution ပေါ့ဟုတ်ကဲ့နော် solution နဲ့ပတ်သက်ပြီးတော့မနေဝေရှင်းခိုင်းမယ်ဆိုအဲ့ဒါနဲ့ပတ်သက်ပြီးတော့ပေါ့နော်ဘလို့ပူပေါင်းပြီးတော့ပေါ့နော်ဘသူတွေကနေဘလို့ပူပေါင်းဆောင်ရွက်တင်တယ်လဲပေါ့ဘာဖြစ်တင်တယ်လဲပေါ့အဲ့ဒါလေးမနေဝေရှင်းပြပါလား
ကျမတို့ကလည်းခုနကပေါ့နော်ကျမကိုပိုင်စီပွားရေးလဲလုပ်တယ်အမျိုးသမီးစီပွားရေးဆက်ဆောင်ရှင်အသင်းမှာလည်းကိုကဟိုတနေ့ကတာဝန်ယူထားတယ်ပေါ့အဲ့လိုယူထားသလိုပဲကျမတို့အမျိုးသမီးစီပွားရေးအတွက်လုပ်တဲ့အမျိုးသမီးဖွဲ့စည်းရေးရှိမယ်ခုနကအမျိုးသမီးအခွင့်အရေးရဖို့အတွက်ကြိုးစားနေတဲ့ဖွဲ့စည်းလေးတွေလည်းရှိမယ်နောက်တစ်ခုအမျိုးသမီးနေအတွက်ဒီထက်ပိုပြီးကောင်းမွန်အောင်လှုပ်ဆောင်တဲ့
များရှိတယ်တကယ်လို့ဒါကျမတို့ကဖြစ်နေတဲ့ဟာအမြဲတမ်းအလုပ်လုပ်တဲ့အချိန်မှာကျမတို့ကအမျိုးသမီး issue အမျိုးသမီးကိစ္စဆိုရင်ခန္ဓာပေါင်းစုံပါရှိတဲ့ဒီအဖွဲ့အစည်းတွေအကုန်လုံးကကျမတို့ခေါ်ရင်တော့တခါတည်းတစုတစည်းတည်းဆိုတဲ့ integrated approach နဲ့ပေါ့เนาะကျမတို့မှာဒီရွယ်ချက်တစ်ခုရှိမယ်ဒီရွယ်ချက်ကိုဘသူတွေကနေပြီးတော့ဒါကိုကျမတို့ကနေပြီးတော့အတူတူလုပ်ကြမလဲပေါ့เนาะဘယ်ခန္ဓာကဘယ်အဖွဲ့အစည်းอ่ะဆိုရင်ပူးပေါင်းပြီးလှုပ်ဆောင်ရင်တော့ကျမတို့ကပို့ပြီးတော့ထိရောက်မယ်လို့ကျမမြင်တယ်ပေါ့เนาะကျမတို့လည်းအမျိုးသမီးစီးပွားရေးလုပ်တဲ့အဖွဲ့အစည်းအနေနဲ့တက်နိုင်တဲ့အဖွဲ့အစည်းဆိုတော့ Rebecca လို့ခုနက Celebrity အုပ်စုမှလည်းအမျိုးသမီးအဖွဲ့ရှိမယ်သူတို့လည်းသူတို့စိတ်ဝင်စားတာလေးနဲ့ကျမတို့လူတွေအတွက်အမျိုးသမီးတွေအတွက် awareness ရအောင်ဆိုရင်သူတို့အဖွဲ့လေးကကူညီပေးနိုင်မလားအဲ့လိုလေးတွေကျမတို့ပူးပေါင်းဆောင်ရွက်သွားရင်တော့ကျမတို့အမျိုးသမီးရဲ့ပါဝင်နှုန်းတည်တက်လာရင်နိုင်ငံတော်အတွက်လည်းခုနကပဲဟာပဲဖြစ်ဖြစ်လုံအောင်တန်ဖိုးပို့တက်လာမယ် GDP နေပို့တက်လာရင်ကျမတို့မှာရှိတဲ့မြန်မာနိုင်ငံရဲ့50ရာခိုင်နှုန်းကျော်သောအမျိုးသမီးတွေအတွက်သာ50ရာခိုင်နှုန်းမှာအကုန်လုံးမပါပါနဲ့အိုးကျမတို့ရဲ့50ရာခိုင်နှုန်းရဲ့50ရာခိုင်နှုန်းတဝက်ပါပါလာပါအိုးကျမတို့နိုင်ငံဒီထက်မှကသူများနဲ့ရှင်းနိုင်တဲ့အခြေအနေကိုရောက်မယ်လို့ကျမတို့ဒါပေမဲ့ကတော့မနေ့ဟောပေါ့နန်းတစီကြောင့်စီမဖြစ်နိုင်ဘူးဆိုပေမဲ့နန်းစီပေါင်းများစွာမောင်စုပေါင်းလာတဲ့ခါကျတော့လေစီဖြစ်သွားတာပဲပေါ့နော်ဆိုကျေးဇူးတင်ပါတယ်ဒီနေ့ဒီလိုလာပြီးတော့အရှင်းပေးတဲ့အတွက်ပေါ့နော်အန်တီတူးတို့အပြင်အန်တီတူးတို့အမျိုးသမီးစကားဝိုင်းကြည်နေတဲ့မျိုးသမီးတွေကိုလည်းထိုက်တဲ့လောက် message လေးပေးနိုင်ပြီဆိုရင်အန်တီတူးတို့၃ယောက်စလုံးချိန်နှက်ဝန်းမြောင်ရမှာပေါ့နော်ဆိုဟုတ်ကဲ့ပါဒီနေ့စကားဝိုင်းလည်းဒီမှာပဲဆုံးတက်ပါပြီရှင်နောက်လာမယ့်အင်္ဂါနေ့တွေမှာကျမတို့ဒီနေ့ဟိုရှေ့ရနေကျင်းပါသွားတဲ့ဒီဘောနော်ပြပြဆိုင်ရာအမျိုးသမီးများအနေနဲ့ပတ်သက်ပြီးတော့ issue လေးတွေကိုကျွန်မထုတ်ပြန်သွားပါမယ်အဲ့ဒါဘာလဲဆိုတော့နောက်ပတ်မှာကျွန်မတို့ဒီအမျိုးသမီးတွေအားမှန်အပြည့်နဲ့ဘယ်လောက်ထိသူတို့ရဲ့ activity တွေဘယ်လောက်လှုပ်သွားတယ်ဆိုတဲ့အကြောင်းအရာလေးတွေကိုကျွန်မဟိုခေါ်ပြီးတော့ဘောနော်ဆွေးနွေးထားပါပြီနောက်ပတ်တွေကျွန်တော်ဇက်တိုက်ကျွန်မတို့တင်ပြပေးတော့ပါမယ်ရှင်ကျေးဇူးတင်ပါတယ်ရှင်